tryna tell you what to do, we're tryna play cool. Baby, I ain't playing with your rules. Everything look better with a view. I could never get. အားလုံးမင်္ဂလာပါကျွန်မအခုမျှဝေပေးသွားမယ့်အကြောင်းအရာက Photoshop ကိုအသုံးပြုပြီးတော့ဓာတ်ပုံတွေရဲ့ color တွေကိုပြင်ဆင်တဲ့အကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်မတို့ကဒီ Photoshop တွေသုံးတဲ့အခါမှာ version အမျိုးမျိုး level အမျိုးမျိုးသုံးကြတယ်အဲ့တော့ကျွန်မတို့ကမပြစ်မနေဓာတ်ပုံကတော့ပြင်ရတော့မယ်ဒါပေမဲ့ကိုယ်မှာရှိနေတဲ့ Photoshop version လေးကနှိမ့်နေရဆိုလို့ရှိရင်လုံးလို့မရတော့ဘူးလားဆိုပြီးတော့အဲ့လို motivation ကြပြီးစိတ်သက်ကြနေတဲ့သူတွေအများကြီးရှိတယ်အဲ့တော့ကျွန်မအနေနဲ့ကကြတော့ဘယ် version မဆိုပြင်လို့ရတဲ့ဓာတ်ပုံ color ပြင်လို့ရတဲ့ color ပြင်နည်းကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဒီနည်းလေးကိုတည်သွားပြီဆိုလို့ရှိရင် version နှိမ့်ရဲ့သူပဲဖြစ်ဖြစ်မြင့်တဲ့သူပဲဖြစ်ဖြစ်နောက်ဆုံးပေါ်ပဲသုံးဒီနည်းနဲ့သုံးလိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဓာတ်ပုံမှားနေတဲ့ color တွေအရောင်လိုအပ်နေတဲ့ color တွေကိုဖြည့်ဆည်းလို့ရမှာဖြစ်ပါတယ်အဲ့တော့ version နှိမ့်တဲ့သူတွေအတွက်လည်းဒီနည်းလမ်းလေးလိုက်ပြီးတော့သုံးကြည့်လို့ရပါတယ်အဲ့တော့အခုဒီမှာဓာတ်ပုံတစ်ပုံပေါ့နော်ခေါ်ထားတယ်အဲ့တော့အဲ့ဓာတ်ပုံကိုပြင်ဖို့အတွက်ဆိုလို့ရှိရင်ကျမတို့ဒီ color မှာဆိုလို့ရှိရင်အဝါရောင်ဝင်နေရနော်အဲ့တော့အဝါရောင်ဝင်နေရဆိုလို့ရှိရင်version အမြင့်သုံးတဲ့သူတွေကတော့ camera raw တွေကနေသွားပြီးတော့ချိန်ကြလိုက်မယ်သူ့အပိုင်းနဲ့သူရွေးချက်ပြီးတော့တရောင်ချင်းစီပေါ့နော်ပြောင်းလဲလို့ရတယ်ဒီ raw camera raw filter တွေကသွားချိန်တာကြတော့ဒီအပေါ်ပေါ့နော် filter တွေကဒီမှာ camera raw filter ပေါ့နော်အဲ့ဒါကြတော့ version အနှိမ့်နေ2015 16 19 18အဲ့လိုမျိုးပေါ့နော်နောက်ပိုင်း version တွေကြမှာပါလိမ့်မယ်အရင်က CS6 တွေ CS3 တွေတုံးတဲ့သူကြတော့အဲ့ camera raw မပါဘူးမပါတော့ကျမတို့ကဘယ်လိုတုံးကြလဲဆိုတော့control B เนาะ control B တို့ဒီမှာဒီကနေပြီးတော့သွားပြီးတော့ချိန်ကြတယ်အဲ့ဒီကလည်းသွားပြီးတော့ချိန်လို့ရပါတယ်အဲ့တော့အဲ့လိုမချိန်ဘဲနဲ့ပေါ့နော်ဒီတွေကတော်တော်များများဆိုလို့ရှိရင် image adjustment ဒီတွေကပေါ့နော် level cast exposure ဒီ hue and saturation color balance ပေါ့နော်ဒီတွေကလည်းသွားပြီးတော့ချိန်ကြတယ်ချိန်ကြအဲ့ရနဲ့သွားမချိန်ဘဲနဲ့ဒီအောက်ကပေါ့နော်ဒီအောက်က 2 box ပေါ့နော် layer box ရဲ့အောက်ကဒီ adjustment လေးကိုနှိပ်လိုက် layer box ရဲ့အောက်ဆုံးကဒီ adjustment ဆိုတာလေးကိုနှိပ်လိုက်เนาะဒီမှာ create new fill all adjustment layer เนาะ adjustment layer လေးကိုဒါလေးကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာကျမတို့က color တွေတစ်ခုချင်းပြင်မှာဖြစ်တဲ့အတွက်ဒီ selective color ကိုယူလိုက်เนาะ selective color တစ်ခုချင်းစီကို select မှတ်ပြီးတော့ပြင်မှာလောလောဆယ်ဒီမူရင်းပုံကို control ချိန်နဲ့ပွားလိုက်ပါเนาะ control ချိန်နဲ့ပွားပြီးမှဒီမှာဒီဟာကိုပြန်ပြင်မယ်ဆိုလို့ရှိရင်ဒီကနေသွားပြင်နေဆိုရင် तू ကကိုပြင်ပြီးသား color ကိုနှစ်ချက်ပြန်နှိပ်ပြီးတော့ပြန်ပြင်လို့ရတယ်ဒီအပေါ်ကနေသွားပြင်မယ်ဆိုလို့ရှိရင်ပြန်ပြင်ခွင့်မရှိတော့ဘူးပေါ့နော်ပြန်ပြင်လို့မရတော့ဘူးဒီမှာဒီအောက်ကဒီ layer တွေကနေပြန်ခေါ်ပြမယ်နော်ဒါကိုပြန်ဖြတ်လိုက်မယ်အဲ့တော့ပုံကို control ချိန်နဲ့ copy ပွားလိုက်ပြီးပွားပြီးဒီအပေါ် layer နဲ့ layer ပုံကိုပြင်ပြမယ်ဆိုတော့ဒီ adjustment layer တွေကနေပြီးတော့ selective color ကိုယူလိုက်မယ်ဒီအသားရောင်အဓိကပြင်ပါပေါ့နော်ကျန်တဲ့နေရာတွေကိစ္စမရှိဘူးနောက်ပိုင်းမှဆက်ပြီးတော့ပြင်မယ်အသားရောင်ရင်ပြင်ပါဆိုတော့အသားရောင်ကအများသောအားဖြင့်အနီရောင်ဖြစ်တယ်နော်အဲ့တော့အနီရောင်ကိုဆက်လက်ပေးလိုက်မယ်ကိုပြင်ခြင်းတဲ့အရောင်ကိုဒီမှာသွားပြီးတော့ရွေးရတာပေါ့နော်ဒီ color ထဲမှာရွေးရတယ်အနီရောင်ရွေးမယ်ရွေးပြီးပြီဆိုလို့ရှိရင်ဒီထဲမှာသွားပြီးတော့ပြောင်းကြည့်လိုက်ဟောဒီမှာအနီရောင်ရှိတဲ့အစိပ်ပိုင်းနေရာလေးတွေကပြောင်းလဲတယ်ပေါ့နော်တစ်ခုချင်းစီပြောင်းလဲလို့ရတယ်အဲ့တော့ဒီမှာကိုယ့်ရဲ့ပုံကကြတော့အဝါရောင်ဝင်နေရနော်အဝါရောင်ဝင်နေရဆိုတော့ဒီဝင်နေတဲ့အဝါရောင်ကိုနီဝါရောင်ဝင်တာပေါ့နော်နီဝါရောင်ဝင်နေတဲ့အရာကို short ဖို့အတွက်ဆိုလို့ရှိရင်ဒီကနေသွားပြီးတော့ short လိုက်ဒီမှာဒီဘက်ကိုတိုးရင်အနီရောင်ဖြစ်တယ်ဒီဘက်ကို short လိုက်နော် short မယ် short ပြီးရင်ဒီဘက်က magenta လေးနည်းနည်းထည့်လိုက်မယ်အဝါများနေတဲ့ဖြစ်တဲ့အတွက်ဒီအဝါကနေပြီးတော့သွားပြီးတော့ short လိုက်မယ်အဝါကို short လိုက်မယ်နော်အဲ့တော့ဒီမှာ color လေးကသူ့ဟာနဲ့သူပြောင်းလဲသွားပြီဒီ black ကကြတော့ကိုအသားဖြူခြင်းနဲ့ဆိုလို့ရှိရင်ဒီ black ကိုအတိုး short လုပ်လိုက်တင်လိုက်လို့ရှိရင်ဒါအရောင်ရင့်သွားတယ်ပြောမှဆိုအနှုတ်ရမှာနော်အခုအနီရောင်ကအဓိကလူအသားနဲ့ထီးနဲ့ပေါ့နော်ထီးနဲ့ကိုသွားပြီးတော့အသက်ဝင်နေအဲ့တော့ကိုယ့်ရဲ့လူမျက်နှာမှာဖြူခြင်းနဲ့ဆိုလို့ရှိရင်ဒီ black လေးကိုနည်းနည်းလေးတင်လိုက်ပေါ့နော်တင်ပြီးတော့အသားဖြူလိုက်လို့ရတယ်နော်အဲ့လိုမျိုးလေးဒါအနီရောင်အသားရည်ကိုသွားပြီးတော့ပြင်တာဖြစ်ပါတယ်နော်ဒီမှာဆိုလို့ရှိရင်ငကူကဒီလိုပုံကနေဒီလိုပုံစံဖြစ်သွားတယ်နော် frame ဖြုတ်လိုက်မယ်ဒီလိုပုံစံကနေဒီလိုပုံစံအရောင်ဖြစ်သွားတယ်နောက်တစ်ဆင့်အနေနဲ့ပေါ့နော်ထပ်ပြီးတော့ချိန်မယ်သူ့တစ်ချက်နှစ်ချက်နှိပ်ပြီးရင်ဒီမှာ yellow ပေါ့နော်ဒီဓာတ်ပုံတုံးမှာအဝါရောင်လေးလည်းပါအဲ့တော့ yellow ကိုလည်းအဲ့ဒါမဲ့ဆက်လက်ပေးပြီးတော့ short လို့ရတယ်ဒီမှာတိုးလို့ရတယ်အဲ့တော့ဒီလို color လေးတွေကြိုက်တယ်ဆိုလို့ရှိရင်ဒီအဝါရောင်ကိုယ့်ရဲ့ဓာတ်ပုံမှာရှိတဲ့အရောင်အတိုင်းပြင်ရတာနော်ကိုယ့်ဓာတ်ပုံမှာဘာရောင်တွေပါလဲပါတဲ့အရောင်ကိုဒီမှာဆက်လက်ပေးပြီးတစ်ခုချင်းစီပြင်ရတာ
နော်အဲ့တော့ဒီမှာအစိမ့်နဲ့အဝါနဲ့ကိုနည်းနည်းလျှော့လိုက်တော့ဒီလိုရောင်လေးဖြစ်သွား creative ဖြစ်တဲ့အရောင်တာမန်ရောင်မဟုတ်တဲ့အရောင်လေးတွေဖြစ်သွားတယ်ပေါ့နော်နောက်ထပ်ဒီ yellow ပြီးတော့ဒီနောက်ထပ်ဒီအင်ကြီးလေးရောင်လေးကဘာရောင်လေးလဲဆိုင်ရောင်လေးဒီဆိုင်ရောင်လေးကိုရွေးပြီးတော့အင်ကြီးရောင်လေးကိုလည်းထပ်ပြီးပြောင်းလို့ရတယ်နော်ဒီမှာတခြားရောင်လေးထည့်ကြည့်လိုက်ဟောဒီမှာဟောအပြာလေးပြောင်းလို့ရတယ်ဒီမှာဒီသူ့ရောင်လေးကိုပဲထပ်ပြီးတော့ယဉ်လို့ရတယ်ပေါ့နော်အပြာရောင်ယဉ်လေးအဲ့တော့ဒီထဲမှာအဝါရောင်တော့မပါဘူးဒါပေမဲ့အဝါရောင်လေးနဲ့တွင်းလိုက်လို့ရှိရင်အစိမ်းရောင်လေးဖြစ်သွားတယ်ပေါ့နော်အပြာနဲ့ဒီရောင်လေးနဲ့ဆက်လိုက်မယ်ဆိုလို့ရှိရင်အစိမ်းလေးဖြစ်သွားတယ်အဲ့တော့ကိုယ့်ရဲ့ color တွေကိုတစ်ခုချင်းစီလိုက်ပြီးတော့အတိုးချော့လုပ်လို့တာအရောင်ရင်းကျင်နေဆိုရင်ဒါလေးကိုတင်လိုက်ပါတော့ဒီ black လေးကိုချော့ကျင်နေဆိုရင်ဖြူကျင်နေဆိုရင်ဒီဘက်ကို black ကိုချော့လိုက်ပါတော့အဲ့လိုမျိုးနီလန်းလေးနဲ့သွားပြီးတော့ပြင်လို့ရတယ်ပြီးရင် magenta ပေါ့နော် magenta ဆိုတာဒီပန်းရောင်ပေါ့နော်ပန်းရောင်ထဲမှာလည်းအဲ့လိုပဲဒီ magenta ကိုအဓိကသွားချော့လိုက်ပါတော့ဒီ magenta တင်ကြည့်လိုက်ချော့ကြည့်လိုက်သူကကျတော့ဒီအသားရောင်နဲ့ဒီထီးအရောင်ပေါ့နော်ထီးအရောင်မှာတက်ရောက်မှုရှိတယ်သွားပြီးတော့နည်းနည်းချင်းသွားပြောင်းသွားရပါတော့အဲ့တော့အဲ့လိုမျိုးတစ်ခုချင်းစီသွားပြီးတော့ပြောင်းလို့ရတယ်ပြီးရင်ဒီအမဲရောင်ပေါ့နော်အမဲရောင် black ဟောဒီမှာအမဲရောင်အပိုင်းနေတိုးလိုက်နော်အဲ့တော့ကိုယ့်ရဲ့သပင်ကဒီမှာဖြူဖြူဖြစ်နေဆိုရင်အမဲရောင်ကိုနည်းနည်းလေးတင်လိုက်ပေါ့နော်ပြီးရင်ဒီမှာ magenta နည်းနည်းချော့လိုက်ပါနော်ပြီးအဝါရောင်နည်းနည်းထည့်မယ်နော်အဝါရောင်နည်းနည်းထည့်မယ်အဝါရောင်နည်းနည်းထည့်မယ်အဝါရောင်လျှော့ရများသွားလို့နည်းနည်းထည့်လိုက်ကြာပြီပြီးအစိမ်းရောင်ဒီသပင်အစိမ်းလေးတွေရောပြင်ရင်သိရင်နော်အဲ့တော့ green ရောင်လေးကိုရွေးလိုက်မယ်ရွေးပြီးရင်ဒီမှာကိုယ့်ရဲ့အရောင်လေးတွေကိုပေါ့နော်သွားပြီးတော့အချိန်ကြီးပြောင်းလဲကြည့်စိမ်းရောင်ကိုရင်းကျင်နေဆိုရင်ဒီဘက်ကိုတင်လိုက်နော်ညာဘက်ကိုတင်လိုက်မယ်ဒီမှာကနန်းကိုတင်လိုက်တာနော်ရှော့ကျင်နေဆိုရင်ဒီဘက်ကိုရှော့လိုက်အဲ့လိုမျိုးလေးတွေနဲ့တွားပြီးပြင်လို့ရတယ်မျက်စိလေးမှိတ်ကြည့်လိုက်ပါနော်ဟောငကူကဒီလိုအခုပြင်လိုက်တော့ဒီလိုကာလာလေးဖြစ်သွားအဲ့တော့ကိုမှဒီ Photoshop version ပေါ့နော်နှိမ့်နေလဲပူစရာမလိုဘူးဒီလိုနီလန်းလေးနဲ့တက်ရောင်ချင်းစီလိုက်ပြီးတော့ပြောင်းလဲလို့ရပါတယ်ဒီနီလန်းလေးတုံးတည်ပြီးသားသူတွေလည်းရှိမှာပါကျွန်မကတော့မတည်သေးတဲ့သူတွေအတွက်ဒါကအသေးစိတ်ပြန်ပြီးတော့ရှင်းပြပေးတာဖြစ်ပါတယ်ဒီလိုလေးတွေ color လေးတွေ creation လုပ်ပြီးတော့ကိုယ့်ရဲ့ဓာတ်ပုံလေးတွေကိုအရောင်ပိုင်းဆိုင်ရာလေးဖြည့်ဆည်းပြီးတော့ပြုပြင်ပြောင်းလဲလို့ရပါတယ်အဲ့တော့ကျွန်မရဲ့သင်တန်းမှာတော့ Photoshop နဲ့ပတ်သက်ပြီးတော့ version နှိမ့်တဲ့သူတွေရောမြင့်တဲ့သူတွေရောအကုန်လုံးသုံးလို့ရအောင်လို့ကျွန်မတို့ version အနှိမ့်ကနေစပြီးတော့သင်ပြီးတယ်ပြီးတော့မှဖြည်းဖြည်းချင်း version နဲ့မြင့်တယ်ပေါ့နော်နောက်ဆုံး update version ထိရအောင်တစ်ဆင့်ချင်းတစ်ဆင့် step by step သင်ပေးသွားပါတယ်အဲ့တော့ Photoshop နဲ့ပတ်သက်ပြီးတော့အသေးစိတ်လေ့လာခြင်းနဲ့သင်ယူခြင်းနဲ့ဆိုလို့ရှိရင်ကျွန်မမကြာခင်မှာဖွင့်တော့မယ် Business Photoshop online class ကိုလာပြီးတော့ join လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အခုမျှဝေလိုက်တဲ့ video လေးကဒီ color ပြင်ဖို့အတွက်ပေါ့နော်ဓာတ်ပုံလေးအရောင်ချိန်ဖို့အတွက်အခက်အခဲဖြစ်နေတဲ့သူတွေအတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် video တွေမှာထပ်ပြီးတော့ဆုံတွေ့ပါ